โอเคทีวีเอชสั่นนี่จุดตัวไว้ตอนนี้จันทร์รู้รีวิวลงไปมาจันทร์รู้สิ่งกูตัวเลี้ยงกูน่าจะมาเยาว์ละเร่กูเกิลยี่พิกเซลไฟฟ้าสอบพิกเซลยี่น่าสงทัวร์ทาร์เร่โฟนลูกเยาว์ลุยอะไรบ้างเนาะทำไมแฟลกชิปลูกขอลุยยามละถ้าเราเนี่ยยังคงลิพย์ในเล่มอารมณ์ไม่ติดท่าใจเลยแต่แม้พิกเซลไฟฟ้ามาตรงนั้นเราแฟลกชิปเอสโซซีมาโฮเดดเว่ตะเกียร์นั้นตรงนั้นเลยใช่ไหมอ๋อแฟลกชิปอันนี้ท่าแฟลกชิปฟีลิ่งยานี่เ
Oppo S17. So ဒီနေ့ video ဖြစ်မြောက်ရေးကိုကိုညီတဲ့အနေနဲ့ကျွန်တော်တို့ကိုဒီ review အနေလေးကိုခန်းရမ်းပေးထားတာတော့ funking ကဖြစ်ပါတယ်။ Okay, ဆိုတော့ review လေးစမယ်။Pixel 5 မှာကျွန်တော်တို့တော်တော်လေးသဘောကျတဲ့အချက်တွေရှိသလိုတိတ်ပြီးတော့မကြိုက်တဲ့အချက်လေးတွေလည်းရှိတယ်။ထုံးစံတိုင်းပေါ့။Pixel ကိုကန်ကြည့်လိုက်တဲ့အချိန်မှာ TVH Steam တစ်ခုလုံးကကြိုက်ပါတယ်ဆိုပြီးဖြစ်သွားရတာတော့သူ့ရဲ့ build quality နဲ့ form factor နဲ့ပါ။ဆိုသူ့ရဲ့အထူက 8mm ပဲရှိတယ်။158g ပဲလေးတယ်။ဆိုလက်ထဲမှာ ပြပြပေါ့ပေါ့လေးနဲ့ပပလေး compact ဖြစ်တယ်ဆိုတော့ခံစားချက်မျိုးပေးတာပေါ့နော်ပြီးတော့သူ့ရဲ့နောက်ကျောကာဗာက aluminium မှာ texture တစ်ချက်ပြန်အုပ်ပေးထားတာလက်ရလုံးဝမထင်ဘူးနည်းနည်းလေး rubber ဆန်တဲ့ feeling မျိုးလေးရတယ်ဒါပေမဲ့အီစီအီစီဖြစ်နေတာမျိုးတော့လည်းမဟုတ်ဘူးတော်တော်လေးမိုက်တယ်သူ့ရဲ့အချိုးအကွေ့တွေမှာလည်းအဲ့လိုပဲတော်တော်လေးကို smooth ဖြစ်တဲ့ cut လေးနဲ့ grip တော်တော်လေးကောင်းသလိုကာဗာတက်ကင်မှုလိုတယ်ဆိုတော့ခံစားချက်လုံးဝမပေးဘူး တည်မလား ဟို glass back တွေနဲ့ဖုန်းတွေမှာဆိုရင်ဗျာကာဗာမပိုင်ရင်ကန်ရတာစိတ်ထဲတမျိုးကြီးဖြစ်နေတာမျိုးရှိကောင်းရှိနိုင်တယ်ချောကြည့်ချောကြည့်ကြီးလွတ်ကျသွားမှလားတို့အဲ့လိုမျိုးပေါ့နော်ဒီဖုန်းမှာတော့ကာဗာတက်ကင်ဖို့လိုဂိုမလိုဘူးတက်လည်းမကင်ချင်ဘူးကျွန်တော်သာဆိုရင်တော့ဒါလေးကိုကာဗာဘယ်နည်းနဲ့မှတက်ကင်မှာမဟုတ်ဘူးအဲ့ဒီတစ်ခွက်ကတော်တော်လေးမိုက်တယ်နောက်ထပ်သတိထားမိတာသူ့ရဲ့ဘေးပ
ဘူးဒီတစ်ချက်ကလည်း hand feeling ကိုပိုကောင်းသွားစေတယ်အနောက်ဘက်ချက်မှာပါတဲ့ fingerprint scanner ရဲ့ texture ကိုလည်း back cover နဲ့တူအောင်လုပ်ပေးထားတယ်ဆိုတော့ fingerprint scanner ကိုထိရတဲ့ feeling က back cover ကိုထိရတာနဲ့အတူတူပဲအဲ့လိုမျိုးအသေးစိတ်အချက်လေးတွေကပျော့ပြလို့တိတ်ပြီးတော့မမြင်လွယ်လောက်ဘူးညာကိုင်နေနေမှဒါခံစားမိလာမှာ button တွေကတော့ pixel တို့ရဲ့ထုံးစံတိုင်းပဲတော်တော်လေးမှားတယ် clicky ဖြစ်တယ်ဒီနေရာမှာအရင်သဘောမကျမိတာ power button က glossy finish ဖြစ်နေတာပါအမှောင်ထဲမှာဒီတိုင်းကန်ကြီးလိုက်မယ်ဆိုလို့ရှိရင်တော့ all glossy finish ဖြစ်နေတဲ့အတွက်ဒါ power button လို့ခံစားရကောင်းခံစားရနိုင်တယ်ဗျဒါပေမဲ့အရင်တုန်းကလို SN color လေးတွေနဲ့ matte finish လေးကိုမှပို့ပြီးတော့ personally stand out ဖြစ်တယ်လို့ခံစားရတယ် okay ဆိုတော့ display bank ကိုသွားမယ်ဆိုတော့ display က6 inches ရှိတဲ့ AMOLED 1080p display punch hole သုံးထားတယ်အပေါ်ဘောင်တွေကလည်းတော်တော်လေးပါဝါတယ်အောက်ဘောင်တွေကလည်းတော်တော်လေးသေးပါတယ်အရင် Pixel 4 Long ကလိုမျိုးရုပ်ဆိုးဆိုး 4Hz မရှိတော့ဘူး Refresh rate ကလည်းကျွန်တော်တို့ Pixel 4 လိုမျိုး 90Hz ပဲ120Hz တော့ဖြစ်မလာဘူး 120Hz မထည့်ပေးထားတာလည်းအကြောင်းတော့ရှိတယ်ဗျသူရဲ့ SoC က Mirage SoC ဖြစ်နေတဲ့အတွက် 120Hz ထည့်ပေးလိုက်လေ App Launching လုပ်တဲ့နေရာမှာမြန်တဲ့လောက်မမြန်ဘူး Loading Time ကတော့ရှိနေမှာပဲဒါကြောင့်မို့လို့ 90Hz သုံးလိုက်တာလည်းပါမယ်ပြီးတော့ Form Factor ကလည်းအကြီးမဟုတ်ဘူးလေဆိုတော့ Battery လည်းအကြီးမဆန်တဲ့အတွက် 90Hz ကတော်တော်လေး Make Sense ဖြစ်ပါတယ်So display ဘိုင်းနေနဲ့မှာ Pixel 5ကအပြစ်ပြောစရာတော့မရှိဘူးဒါပေမဲ့အကောင်းဆုံးတော့လည်းမဟုတ်နေဘူး brightness တွေ color တွေအကုန်ကောင်းတယ် HDR video တွေကြည့်ရတာလည်းမိုက်တယ် bottom firing speaker ကတစ်ခုပဲပါပြီးတော့ stereo setup ပြောင်းအောင်လို့တခြားတစ်ခုက display ကနေပြီးတော့အတန်ထုတ်ပေးထားတဲ့ technology ကိုသုံးထားတယ်တကယ် speaker နှစ်ခုပါတဲ့ stereo speaker တွေလောက်တော့ stereo imaging မကောင်းဘူးပေါ့ဒါပေမဲ့သူ့ဟာနဲ့သူကတော့တော်တော်လေးမဆိုးဘူးဆိုတော့ဒီဖုန်းက multimedia usage အတွက်တော်တော်လေးအဆင်ပြေတယ် performance ဘိုင်းကဒီဖုန်းကိုအားမရတဲ့အပိုင်းဖြစ်ကောင်းဖြစ်စေနိုင်တယ်ဒီဖုန်းကိုဘသူကင်မှာလဲပေါ်မှာမူတည်တာပေါ့နော် Snapdragon 765G ကိုသုံးပြီးထားပြီးတော့ Pixel 4 ထက်ဒေါ်လာ100လောက်ပိုသက်တောင်လုပ်ပေးထားတယ်ဒါပေမဲ့အဲ့ဒီလောက်ရကြီးကအသေးပဲရောရှိရလားသူ့မှာသုံးထားတဲ့ Snapdragon 765G ကမနှစ်က Pixel 4မှာသုံးခဲ့တဲ့ Snapdragon 855 ထက်တောင်မှ performance ဘိုင်းမှာ 25 to 45% လောက်ပိုနေတယ် daily usage ပြဥပမာ YouTube တို့ Facebook တို့ဟိုပို့ဒီပို့ညာပို့ဘယ်ပို့ညာပို့ပေါ့နော်အဲ့မျိုးတွေမှာတော့ Snapdragon 765G နဲ့ 90Hz နဲ့ကတော့အဆင်ပြေပါတယ်အဲ့ဒီ daily usage မှာအရင်မသိတာပါပဲ gaming အတွက်ကြတော့ GPU performance မှာတော်တော်လေးသိတာတယ် pixel ware က game for ဖို့မဟုတ်ဘူးဆိုတော့အကုန်လုံးသိပြီးသားဖြစ်မှာပါ game လဲဆော့ကျင်တယ် pixel လဲဝယ်ကျင်တယ်ဆိုလို့ရှိရင်တော့တခုတော့မှားနေပြီဒါပေမဲ့ game မဆော့ဖြစ်တာနဲ့ game ဆော့တာအဆင်မပြေတာနဲ့ကမတူအရင် pixel phone တွေမှာ battery life ကြောင့်သာ game တိတ်မဆော့ကြတာဆော့ကျင်ကောင်းကောင်းဆော့လို့ရတယ်အဲ pixel 5မှာကြတော့ game ကောင်းကောင်းဆော့ဖို့အတွက်ဆိုရင် soc ကကို capable မဖြစ်နေတာတော်တော်လေးဆိုးတယ်ဥပမာအဖြစ် PUBG နော်အားရှိဒီကောင်ပဲလက်ညှိုးထိုးနေရတာပဲဘာလို့လဲဆိုတော့ 765G ကိုကောင်းကောင်းဆက်ပုတ်မပေးတာသူ့ပဲရှိတယ် HD မှာ high ထိပဲအမြင်ဆုံးရမယ်
90fps support မပေးဘူး smooth နဲ့ဆော့လဲ ultra ထိပဲရမယ်နောက်တစ်ခုက pixel လိုမျိုး software support ကောင်းကောင်းပေးနိုင်တဲ့ဖုန်းတွေအနေနဲ့ soc ကောင်းကောင်းတော့တုံနိုင်ရင်နှစ်တော်တော်ကြာကြာပိုခံလိမ့်မယ်လို့ယူဆတယ်ဒါပေမဲ့ pixel ကြီးကတိတ်ပြီးတော့ဟိုမကောင်း aging မကောင်းတော်တော်လေးကိုနှေးတာမြန်တယ်အဲ့ဒီဘောက်ကြီးတယ်အဲ့ဒါ battery life ဆောင်မဟုတ်လောက်ဘူးဘောတော့လို့ဆိုတော့ Google ရဲ့ Pixel 5မှာ Snapdragon 765ကိုသုံးထားတဲ့အချက်ကကျွန်တော်တို့အရင်ဘုံဝင်မကြလောက်ဘူးပြီးတော့ Pixel 5မှာ Pixel ရဲ့ signature ဖြစ်တဲ့ Pixel Neural Core လည်းမပါတော့ဘူးဆိုတော့ Pixel Neural Core ဆိုတာကိုကျွန်တော်ရှင်းပြရရင်သူကဓာတ်ပုံတွေအတွက် post processing တွေ offline Google Assistant တွေ on device translation တွေအတွက်သုံးတဲ့ချက်ပါ Google အနေနဲ့သူတို့ရဲ့ software ကို dedicated Pixel Neural Core မလိုအပ်တော့ဘဲနဲ့ Snapdragon 765G ရဲ့ Hexagon 696 DSP နဲ့ပဲလုံလောက်တယ်လို့ဆိုတဲ့အနေအထားတစ်ခုကိုယုံကြည်ထားပုံရတယ်တကယ်တော့ကျွန်တော်စမ်းကြည့်တဲ့လောက်မှာတော့ always listening လို့မျိုး feature မျိုးမှာ pixel neural core ပါတဲ့ဖုန်းတွေလောက်တော့မမြန်နေဘူးပြီးတော့ pixel ရဲ့ photo processing မှာလည်း neural core ပဲမပါလို့လားတော့မသိဘူးအများကြီးပိုကောင်းလာတာမျိုးမတွေ့ရဘူး camera quality မှာလည်းအရင်ကြီးအားမရဘူးဘယ်လိုပြောမလဲ pixel phone ကို review လုပ်နေတာဗျာဒီလားဓာတ်ပုံနဲ့ပတ်သက်ရင်အများကြီး expectation ရှိတယ်ဘယ်လိုပြောမလဲအရင်တုန်းကမနစ်က pixel တွေထက်ဆိုင်တိတိတသာတိုးတက်လာတာမျိုးမရှိဘူးဘာလို့လဲဆိုတော့ 12 megapixel main sensor ကို upgrade လည်းမလုပ်ထားဘူးဒါကတော့လုံးသိနေပြီလို့ထင်တယ်Pixel 5 အနေနဲ့အခုလက်ရှိ flagship camera တွေအထူးသဖြင့် iPhone 12 Pro တွေ12 Pro Max နဲ့ရှင်လိုက်ရင်တော်တော်လေးကိုနောက်ကျကျန်ခဲ့ပြီ12 Pro ကအများကြီးပိုပြီးတော့ noise နဲ့တယ် detail တွေပိုကျန်တယ် focusing တွေ white balance တွေအများကြီးပိုကောင်းနေတယ်ဆင်းတစ်ခုတည်းကိုတူအောင်ရိုက်တာတော့မှပဲ12 Pro Max ရဲ့အရောင်ကအပြင်အရောင်တိုင်းထွက်တယ်ဆိုပေမဲ့ Pixel 5မှာဖြူနေတာတိတ်လက်ခံပေးခြင်းစရာမရှိဘူးဒါပေမဲ့ Pixel 5မှာမိုက်နေသေးတာတစ်ခုတော့ရှိတယ် ultra wide နဲ့ပဲရိုက်ရိုက် main sensor နဲ့ပဲရိုက်ရိုက်အရောင်ကတူတူပဲcolor shift လုံးဝမရှိဘူးအဲ့လို consistency ကို pixel မဟုတ်တဲ့တခြားဖုန်းတွေမှာမရဘူးကတော့များတယ်ဆိုတော့ night shot တွေမှာ indoor shot တွေမှာတော်တော်လေးကောင်းတယ်လုံးဝမှောင်မဲနေရင်တော့မှ noise တော်တော်လေးနည်းအောင်လုပ်ပေးနိုင်တယ်ဒါပေမဲ့အပြင်မှာမင်းလင်းနေတာမျိုး city scene ကိုဒီ night side နဲ့ရိုက်လိုက်တာမျိုးဆိုလို့ရှိရင် lens flare တွေတော်တော်လေးဝင်တယ် noise တွေလည်းတော်တော်များတယ် pixel 3နဲ့ရှင်ရိုက်တာတော့မှတစ်ခါတလေမှ pixel 3ကပိုကောင်းနေတာမျိုးရှိတယ်ဘာကြောင့်လဲတော့မပြောတတ်ဘူးအဲဒါပေမဲ့12 pro max နဲ့ရှင်ရိုက်ကြည့်လိုက်ရင်တော့တိတိတသာကိုကွာသွားတယ် google အနေနဲ့သူရဲ့12 megapixel sensor အဟောင်းကို pixel ရဲ့ neural core မပါဘဲနဲ့ camera quality ကိုဒီလောက်ထိကောင်းအောင်လုပ်ပေးထားနိုင်တာချီးကျူးစရာဆိုပေမဲ့တကယ် camera ကျန်းလာပါပြီဆိုတဲ့ flagship ဖုန်းတွေကိုတော့မမီတော့ဘူးတခြားဖုန်းတွေမှာ 5x optical zoom တွေပါတယ်ရနေတဲ့အချိန်မှာ तू ကအခုဒီ main camera နဲ့ ultra wide dual camera setup နဲ့ပဲ telephoto မပါသေးဘူးအဲ့ဒါလည်းအပြည့်မြင်မယ်ဆိုလို့ရှိရင်မြင်လို့ရသေးတယ်ဆိုတော့ဒီနှစ်မှာ pixel ရဲ့အသာချက်လို့ပြောရမယ့် camera ဘိုင်းကပါတိတ်ပြီးတော့အားရနေစရာမရှိတော့တာတို့တွေ့ရလိမ့်မယ်ပေါ့နော်ဆိုတော့Pixel 5ကိုဝယ်ဖို့ဒါမှမဟုတ်အရင် Pixel တွေကနေ upgrade လုပ်ဖို့တွန်းအားဘာများဖြစ်စေမလဲတခြားဟာတွေမလာခင်ခေါင်းထဲကိုအရင်ရောက်လာတာတော့ battery life ပဲ Pixel 5ရဲ့ performance ကအရင်ကြီးမကောင်းတဲ့ Snapdragon 765G ကိုသုံးထားတဲ့အပြင် power efficient လည်းပိုဖြစ်တယ် battery capacity ကလည်း 4080mAh ထည့်ပေးလာတယ်အရင် Pixel 4 lineup တွေ Pixel 3 lineup တွေထက် battery ပိုခံတယ် game ဆိုတာမဟုတ်ဘဲနဲ့ normal usage မှာ screen on time 4 နာရီခွဲနဲ့standby time 23 နာရီလောက်သုံးတာတော့မှ 26% လောက်အားကျန်နေသေးတယ်ဆိုတော့တရက်တရက်ခွဲလောက်ကကောင်းကောင်းလုံလောက်သွားပြီအရင် pixel တွေမှာ battery life ကြောင့်ခေါင်းကိုက်နေရတဲ့သူတွေအတွက်ကတော့ pixel 5မှာအဆင်ပြေသွားပြီလို့ပြောလို့ရတယ်ပြီးတော့ fast charging ကတော့ 18W အထိပဲပုံမှန်ပါပဲ wireless charging က 12W ညာပုံမှန်ပဲလို့ပြောရဆိုပေမဲ့တခြားသော flagship တွေနဲ့ရှင်ရင်တော့အားမရစရာလေးတော့ဖြစ်နေတာပေါ့ဆိုတော့ကဲအဆုံးသတ်အနေနဲ့ပြောရရင် pixel 5ကကျွန်တော်တို့ဘလို့မှအားမရတဲ့ဖုန်းတစ်လုံးdaily driver အနေနဲ့ကင်မို့ထက် secondary phone တစ်လုံးအနေနဲ့အပျော်ကင်မယ်ဆိုလို့ရှိရင်တော့ကင်လို့တင့်တော်တယ်ကင်လို့ပျော်တယ်ပေါ့နော်အဲ့လိုအနေထားမျိုးမှာရှိတယ်အရင် Pixel 4 lineup တွေကိုကင်ထားတဲ့သူအနေနဲ့ကလည်း Pixel 5ကို upgrade လုပ်ဖို့အတွက်ပြည့်စုံတဲ့ reason မရှိဘူးအထူးသဖြင့်မြန်မာနိုင်ငံလိုမျိုး price to performance ကောင်းလို့တဲ့ဖုန်းတွေဥပမာအဖြစ် OnePlus 8T လိုဖုန်းမျိုးကိုအရင်စစ်စစ်တတ်တာနဲ့ရနေတဲ့အချိန်မှာဒီဖုန်းကို13သိန်းပေးဖို့ဆိုတာစဉ်းစားစရာဖြစ်နေလိမ့်မယ်ပြီးတော့ Pixel exclusive feature တွေကလည်းအရင် Pixel 3နေကြသူတွေအတွက်ကတော့မရှိမဖြစ်လိုအပ်နိုင်ပေမဲ့ကျွန်တော်တို့အတွက်ကတော့ good to have ပေါ့နော် need to have လို့တော့မယူဆပါဘူးပြီးတော့ Google Photo ကိစ္စနည်းနည်းတော့ကြံနေတယ် high quality အနေနဲ့ဆက်ပြီးသိမ့်မယ်ဆိုရင် June 1ရက်နေ့နောက်ပိုင်းမှာ unlimited storage မရတော့ဆိုပေမဲ့ Pixel 4တွေကဆက်ရနိုင်လိမ့်အောင်မယ်လို့ပြောတယ်အဲ့ဒီခုလေးကတော့မဆိုးဘူးဘလို့ပဲဖြစ်ဖြစ်ဒီနှစ် Pixel 5က Pixel fan တွေအတွက်ဆိုလို့ရှိရင်တော့ Pixel 6လေးကိုပဲစောင့်ကြည့်ပြီးတော့ဝယ်ပါလို့တိုက်တွန်းညင်တယ်ဘသူ့အောင်မှာအရင်ကြီး recommend ပေးလို့ကောင်းတဲ့ဖုန်းတစ်လုံးတော့ဖြစ်မနေတာသိကြတယ်။ Okay ဆိုတော့ကျွန်တော်တို့ပြောလိုက်တဲ့ Pixel 5 review ကိုခင်ဗျားတို့ဘယ်လိုမြင်လဲ။အမြင်ကွဲလွဲနေတာလေးရှိလား။ဒါမှမဟုတ် Pixel 5နဲ့ပတ်သက်ပြီးတော့တခြားမေးချင်တာတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာပဲဝင်ရောက်ဆွေးနွေးညှိနှိုင်းမေးမြန်းတော့လို့ရပါတယ်။ Okay နောက်နေ့မှတွေ့တော့ပါ